အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာ Great Dan တင်ချာလေးတာရဲ့အကြောင်းအရာတွေအတွက်ဒီ Great Dan ရဲ့ Chapter 5ဒီ Quadratic Function ခံမှာပေါ့နော်ကျွန်တော်တို့ Quadratic Formula ဆိုတော့သင်ရအဲ့ဒီ Quadratic Formula ဘယ်လိုရလာလဲဆိုတော့ဒီမှာပုံသင်နည်းတွက်ထုတ်တဲ့နည်းကိုရှင်းပြမှာဖြစ်ပါတယ်နော်အဲ့တော့ပုံသင်နည်းတွက်ထုတ်တဲ့နည်းမှာကျွန်တော် Completing the Square တွေလည်းမသုံးမဲနဲ့အလွယ်အူဆုံးတွက်ထုတ်တဲ့နည်းကိုပြောမှာဖြစ်ပါတယ်နော်quadratic equation ni aalum ya standard form la ax square plus bx plus c is equal to 0 ai ma hori a ya 0 na myi bo a ya 0 na myi ba yin a square pyaot twa pi lo b plus c equal to 0 so yin linear phit twa da chaung a ya taw nya na myi so pi kan tat da hoh bi no hoh bi a lo jnaraw di ma pyan yin ya ax square plus bx ai c yo da phat ko shwe lai no c yo shwe lai no c yo da phat ko shwe lai lo shin minus c ဖြစ်သွားဟုတ်ပြီပြီးလို့ရှင်နှစ်ဖက်စလုံးကိုကျွန်တော် 4a နဲ့ကျွန်တော်မြှောက်ပါမယ်ဒီဘက်ကိုလည်းကျွန်တော် 4a နဲ့မြှောက်ဟုတ်ပြီနော်ဒီနေ့နားလည်ပါကြည့်လိုက်နှစ်ဖက်စလုံးကိုကျွန်တော် 4a နဲ့မြှောက်အဲ့ဒါဆိုရင်ဒီမှာဘာရသွားမလဲဆိုတော့ 4a square x square plus 4a bx ဆိုပြီးဖြစ်သွားဒီဘက်မှာ negative 4a c ရအော်နော် negative 4 is ပြီးရင်ကျွန်တော်ဒီရရှိလာတဲ့ 4a နဲ့ညီညာချင်းရဲ့ဘယ်ညာကိုမျှောက်လို့ရရှိလာတဲ့ဟောဒီဒီ result equation ဒီ resulting equation ကိုကျွန်တော်ထပ်ပြီးတော့ b square ထပ်ပေါင်းပါမယ်အဲ့တော့ဒီဘက်ကိုလည်း b square ပေါင်းလိုက်เนาะအဲ့နှစ်ဖက်စလုံးကိုကျွန်တော် b square ပေါင်းလိုက်ဟောဒီအဲ့လိုပေါင်းပြီးတဲ့အခါမှာ 4a square x square ကိုကျွန်တော်တို့ပြင်မယ်4ကိုကျွန်တော် 2 နဲ့ထပ်လို့ညင်မယ်နှစ်နှစ်ထပ်ဒါဆိုရင်2 square a square x square ဆိုတော့ကျွန်တော်အခြေအဟာလာအခြေအကိန်းနေပဲယူလိုက်မယ် 2ax အဲ့တော့နောက်မှာ b square အခြေအ b ဝဲယူမယ် 2ax + b the whole square ဖြစ်ပါဟုတ်ပြီနော်ဒီကအခြေကိုယူတယ်ဒီဘက်ကအခြေယူတယ်ဟောဒီနေရာမှာအပေါင်းဆိုရင်ဒီမှာအပေါင်းဒီမှာနှုတ်ဆိုရင်ဒီမှာနှုတ်အဲ့ဒါဒါဘာကိုသုံးတာလဲဆိုတော့ကျွန်တော်တို့ formula ရှိတယ်လေ a + b the whole square ဆိုရင်နော်ကျွန်တော်တို့ a + b the whole square ဆိုလို့ရှိရင်လား a square plus 2ab plus b square လေအဲ့ဒီ formula ကိုသုံးလားဟုတ်ပြီအဲ့ဒီဘက်မှာကျန်တာပြန်ပြီးတော့ b square minus 4ac ဟုတ်ပြီနော်ဒီနားလည်းမယ်ဟုတ်အဲ့ဒီနားလည်းပြီဆိုရင်ကျွန်တော်နှစ်ဖက်စလုံးကို root တင်လိုက်မယ်နော်နှစ်ဖက်စလုံးကို root တင်လိုက်ပါအဲ့ဒါဒီဘက်ကိုလည်း root တင်လိုက်မယ် root တင်ပြီဆိုတာနဲ့ကျွန်တော်တို့ဘာထည့်ရမလဲဆိုတော့ plus or minus ထည့်ရ plus or minus ထည့်ရပါနော်နှစ်ဖက်စလုံးကို root တင်လိုက်ဘာလို့ root တင်လဲဆိုတော့ဒီနှစ်ထပ်နဲ့ root နဲ့ကြည်ရင်လို့ဒါဆိုရင် therefore เนาะဘာကြံလဲဆိုတော့ 2ax + b equal to plus or minus square root of b square minus 4ac ပဲရဟုတ်ပြီเนาะဒါဒီကျွန်တော်တို့နှစ်ဖက်စလုံးကို root တင်လိုက်လို့ရတယ်ရလာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ပြီးလို့ရှိရင် 2ax square ထားခဲ့မယ်2ax equal to divide line minus b plus or minus square root of b square minus 4ac ပါဟုတ်ပြီနော်ဒီနေ့နားလည်မှတင်နေဟုတ်ပြီပြီးလို့ရှင်နှစ်ဖက်ကျွန်တော်တို့ x equal to x နဲ့ပတ်သက်တာကိုလိုချင်တာ x equal to လိုချင်တော့နှစ်ဖက်စလုံးကိုကျွန်တော် 2a နဲ့စားလိုက်မယ်ဒီဘက်ကိုလည်း 2a နဲ့เนาะစားလိုက် dividing both side by 2a ပေါ့เนาะအဲ့တော့ဒီ 2a နဲ့ 2a နဲ့ဒါရဲ့ကြည်ဝါမယ်အဲ့ဒါရင် x equal to minus b plus or minus square root of b square minus 4ac divided by 2a ဆိုလို့ရအောင်ဖြစ်တယ်အဲ့အခုနောက်ဆုံးရရှိလာတဲ့ဒီ x equal to minus b plus or minus square root of b square minus 4ac divided by 2a အဲ့ဒီ formula ဒီany quadratic equation 9ကိုကျွန်တော်တို့ဖြည့်ရှင်းနိုင်ပါတယ်เนาะ x ရဲ့အဖြေရှာလို့ရတယ်လွယ်လွယ်ပြောရမယ်ဆိုရင်ကျွန်တော်တို့ဒီ cross method နဲ့တက်ချေကခွဲလို့မရတဲ့ quadratic equation တွေကို quadratic formula ထဲမှာထည့်ခွဲလို့ရှိရင်ကျွန်တော်တို့ရပါတယ်အဲ့တော့ quadratic formula ဆိုတာကကျွန်တော်တို့ဘယ် quadratic equation ကိုမဆိုတက်ချေကခွဲလို့ရတဲ့ equation ဖြစ်ဒီဖြစ်စေတက်ချေကခွဲလို့မရတဲ့ equation ပဲဖြစ်ဖြစ်ကျွန်တော်တို့ဒီ formula ထဲမှာထည့်ခွဲလို့ရှိရင် x ရဲ့အဖြေတွေရပါတယ်เนาะအဲ့တော့အကယ်၍မိကမောင်เนาะဒီ x ဒီနေရာမှာ y ဆိုလို့ရှိရင် y equal to k ဆိုလို့ရှိရင် k equal to ပေါ့เนาะဒါလေးတော့သိထားပါဒါကကျွန်တော်တို့ quadratic equation အားလုံးရဲ့ standard form a² + b + c = 0ကနေပြီးတော့
quadratic formula ကို completing the square method လည်းမသုံးဘဲနဲ့အလွယ်ဆုံးနည်းနဲ့ပုံစံဒီတွက်ထုတ်ပြခြင်းဖြစ်ပါတယ်။